င်္ဂလာမနက်ခင်းပါရှင်။ကချင်တရင်ဌာနခရင်ကျဲမနက်ခင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်။ဗမော်မြို့မှာမင်းရကနေစပြီးတော့မြို့ဝင်မြို့ထွက်တွေကိုစစ်ကောင်စစ်တပ်ကစစ်ဆီးတင်းတက်နေတဲ့အပြင်လမ်းတွန်းလမ်းလာလူငယ်တွေကိုလည်းအများပြဖမ်းဆီးထားတယ်ဆိုတဲ့သတင်းတွေနဲ့အတူစစ်ကောင်စစ်တပ်ရဲ့စစ်လက်နက်ခါတင်တဲ့ဒီမော်တွေဆန်တက်နေလို့စကိုင်းကချင်အဆက်အယဝတီမိကနဘေးမှာရှိတဲ့ရွာပေါင်း900ကဒေသခံပြည်သူတွေထွက်ပြေးသိမ်းရှောင်နေရတယ်လို့ဖမ်းဆီးတပြက်ခံရတာတွေရှိနေတယ်ဆိုတာအကြောင်းအသေးစိတ်ကိုကျွန်မစင်မီနဲ့တူအမိုးကနေတင်ဆက်ပေးပါမယ်။ဗမော်မြို့မှာမင်းရကနေစပြီးတော့မြို့ဝင်မြို့ထွက်တွေကိုစစ်ကောင်စစ်တပ်ကစစ်ဆီးတင်တက်နေတယ်လို့လူသားနိုင်ရသုံးပြုဖို့အတွက်လက်မပေါ်မှာတွာလာနေတဲ့လူငယ်အများပြားကိုလည်းဖမ်းဆီးတွားတယ်လို့မြို့ခံတွေကပြောပါတယ်။စတိမာနာဆက်ရှိရဲ့မင်းညံ့နေပိုင်းကနေစပြီးတော့ပမော်မြို့အဝင်ပေါက်ကောက်ကွင်းလမ်းတောက်နေရာတွေမှာစစ်ကောင်စစ်တပ်တွေနဲ့ရဲတပ်ဖွဲ့တွေကပူးပေါင်းပြီးတော့လမ်းတွားလမ်းလာတဲ့လူငယ်စေယောက်ကျော်ကိုဖမ်းဆီးတွားတဲ့အပြင်မင်းညံ့တကောင်ထိမြို့အဝင်အထွက်တွေမှာဖမ်းဆီးစစ်ဆေးတာတွေတောက်လျှောက်လုပ်နေတာဖြစ်ပါတယ်။ဒီလိုရဲသားတွေကိုဖမ်းဆီးနေတာဟာပမော်ထဲကိုပြန်ရောက်မဲ့စစ်ကောင်စစ်တပ်ရဲ့ဒင်းမော်ထဲကလက်နက်ခါတွေကိုနဆန်ရရှိတန်းဘက်ကိုပို့တဲ့ချိန်မှာစစ်ကြောင်းထဲမှာခေါ်ဆောင်သွားပြီးလူသားတွေရပြတ်တုံးပြဖို့ဖြစ်နိုင်တယ်လို့ဒေသခံတွေကသုံးသပ်နေကြပါတယ်။ပမော်မြို့ဟာအယဝတီမြစ်ကန်းဘေးမှာရှိတဲ့မြို့နယ်ဖြစ်ပြီးတော့စစ်ကောင်စစ်တပ်ရဲ့လက်နက်ခါတင်တဲ့ဒင်းမော်ဆက်ရောက်တိုင်းမှာလည်းမြို့တင်းမြို့ပြင်စစ်စေးတင်းကျပ်ခံရတာတွေပုံမှန်ရှိနေတယ်လို့အရတားဖမ်းဆီးခံရတာတွေလည်းရှိနေတဲ့မြို့နယ်ဖြစ်ပါတယ်ရှင်။စကိုင်းတိုင်းကတာကနေစစ်ကောင်စီတပ်ရဲ့လက်နက်ရိက္ခာတင်းနဲ့တင်းပေါ်6ကြီးဆန်တက်နေလို့ကတာနဲ့ရွှေကူတလျှောက်မြေကမ်းနှဘေးမှာနေတဲ့ရွာပေါင်း900လောက်ကထောင်ထဲချတဲ့အရက်သားတွေထွက်ပြေးသိမ်းရှောင်နေကြတယ်လို့တပ်ဖြတ်ခံရတာတွေလည်းရှိနေတယ်လို့ကတာနဲ့ရွှေကူဒေသခံကပြောပါရယ်စက်တင်ဘာလ16ရက်နေ့ကနေစပြီးတော့စစ်ကောင်စီတပ်တွေကတာမြို့နယ်တုတ်ကြီးရွာတံမြောက်ကုန်းရွာရင်းနီရွာတွေထဲကိုဝင်ရောက်စစ်ကြောင်းထိုးခဲ့တဲ့အတွက်ဒေသခံတွေထွက်ပြေးတိမ်းရှောင်ခဲ့ကြတယ်လို့ထွက်မပြေးနိုင်ခဲ့တဲ့ဒေသခံတချို့လည်းရှိခဲ့ပါဗျ။အဲ့ဒီဒေသခံတချို့ကစစ်ကြောင်းနဲ့ပတ်ပင်းတိုးမိပြီးတော့ဖမ်းဆီးတပ်ဖြတ်ခံရတာတွေလည်းရှိခဲ့တယ်လို့ကတာဒေသခံတစ်ယောက်ကအခုလိုပြောပါဗျ။အရင်ပြည်သူတွေတပ်ဖြတ်ခံထားရတာပေါ့နော်လက်ရှိရုပ်လောင်းကတော့လေလောင်းတွေ့ထားဟုတ်တယ်။ဒီမီးရှို့ရတာနှလောင်းပေါ့နော်ဘယ်သူဘဝဆိုတောင်ပုံဖော်လို့မရတော့ဘူးပေါ့နော်။အပြင်ဒီအုံမပြက်ဖဲနဲ့ရိုက်နဲ့ပြီးတော့မှဒီတနက်နဲ့ပြစ်တက်ထားတာတော့နှလောင်းဟုတ်တယ်။နောက်ပြီးတော့ဒီကန်းနာဇက်မှာပေါ့နော်အုံနောက်စီဘတ်တွေထွက်တယ်။နောက်ပြီးဒီတွေးခွဲရာတွေနဲ့စွတ်ကြောင်းနေနဲ့ပေါ့နော်ရေထဲကိုဆွဲချထားတဲ့လို့ယူစားတဲ့ရုပ်အလောင်းက3လောင်းဟုတ်တယ်။ခံထားရတဲ့ဒီအမျိုးသမီးပေါ့နော်အမျိုးသမီးတော့စစ်စေးမင်းမြန်ပြီးတော့မှဒီဖမ်းတဲ့ထဲကိုမခေါ်ဝါဘူးပေါ့မခေါ်ရတော့သူတို့ကြံထားတယ်ကြံထားတဲ့ချိန်မှာအစတင်မော်တွေထွက်ပြီဆိုတော့သူတို့ကမ်းဘက်ကိုတင်မော်တွေဘက်ကိုလမ်းကြည့်မိတဲ့ချိန်မှာတင်မော်ဘဝကနေရုပ်လောင်းတလောင်းပြစ်ချသွားတယ်ဟုတ်တယ်အလောလောဆယ်ပေါ့ညင်ညင်ရုပ်လောင်းက၄လောင်းရယ်ပျောက်ဆုံးပြီးတော့မှဘ ᱹ ဘဝမှာဟိုဘ ᱹ ဘဝတွေတတ်ခံရမန်းဟိုတေချာမတရားရေးရ၄ရောက်ရယ်ဆိုတော့အလုံးစုစုပေါင်း၈ရောက်ပေါ့နော်တပြက်ခံခဲ့ရတဲ့အရသာ၈ယောက်ထဲက၂ယောက်ကတော့တံမြကုန်းရွာတက်ကအသက်29နှစ်အရွယ်ကိုရဲမမောင်တံမြကုန်းရွာဟောင်းကအသက်38နှစ်အရွယ်ကိုညံထုံးတို့ဖြစ်ပြီးကျန်တဲ့ရုပ်လောင်းတွေကတော့အတိမပြုတ်နိုင်သေးဘူးလို့သိရပါတယ်စစ်ကောင်စီတပ်တွေဟာကတာမြို့နယ်တုတ်ကြီးရွာတွေကနေ34လုံးကိုမီးရှို့ခဲ့တဲ့အပြင်အရသာ၈ယောက်ကိုတပြက်ခဲ့ပြီးတော့တဆက်ထဲမှာပဲစက်တင်ဘာ18ရက်နေ့မနေ့ကတော့ရွှေကူဘက်ကိုဆက်ပြီးဆန်တက်လာတဲ့အတွက်ရွှေကူမြို့အရှိတ်ချမ်းကရေလဲမိုးစစ်ရွှေပဒေတာစင်တက်ရွာကဒေသခံတွေလည်းထွက်ပြေးနေရတယ်လို့သိရပါတယ်။ဒါအပြင်စစ်ကောင်စီတပ်တွေကတင်းမော်တက်လာတဲ့အချိန်ရွှေကူမြေကမ်းနှဘေးမှာကတ်ထားတယ်။ရွှေမော်တော်ယင်တွေနဲ့ဒေသခံပြည်သူတွေရဲ့လေတွေကိုမိရှုဖျက်ဆီးခဲ့တယ်လို့ရွှေကူဒေသခံတယောက်ကအခုလိုပြောပါဗျ။ဒီကမ်းဘေးမှာကတ်ထားတဲ့မော်တော်တွေအကုန်လုံးရှို့လာပါရက်ဆက်တယ်ရက်ရက်ဆက်ဆက်ကိုရှုတာစီပပါရီအများကြီးရှေ့မော်တော်ပေါ်မှာတွေကဒါရှေ့မော်တော်တွေကနေမီချိုးချီတာခါကျတော့အဲ့ကျိုးကနေပြက်ပြက်ပြီးတော့မှလောင်လာခဲ့တာအဲ့ဒီမော်တော်တွေကိုလာဖြန်လို့ရှိရင်ပြစ်တတ်ဖို့ဆိုစစ်သားတွေကအဲ့မှာစောင့်နေတယ်အကုန်လုံးတရိုးလုံးတစ်စီးနဲ့တစ်စီးကူးကုန်တယ်မော်တော်တွေက3စီးတွဲ5စီးတွဲအဲ့လိုမျိုးတွေတမ်းပြီးမှမိကမ်းမိမှကတ်ထားတာလေကတ်ထားတဲ့ဟာတွေအခုအဲ့တစ်စီးမလောင်တဲ့မော်တော်တွေကတော့သူတို့ဘယ်လိုလုပ်တယ်လဲမသိဘူးအဲ့ဒီကမ်းမင်းနာလာမဘောဘယ်သူမှမလာစေဘူးအကုန်လုံးကိုသူတို့ကပိတ်ထားတာတချက်တည်းမှာပဲအဲ့ဒီတင်မော6စီးကိုလုံခြုံရေးယူပေးနေတဲ့စစ်ကြောင်းတွေဟာမနေ့ကမနေ့ပိုင်း9နာရီလောက်မှာတော့ရေလဲရွာတွေဝင်ရောက်လာပြီးလူနေအိမ်200ကျော်ကိုမီးရှို့ခဲ့တဲ့အပြင်အရသာတချို့ကိုလည်းဖမ်းဆီးသွားတယ်လို့ရွှေကူဒေသခံတစ်ယောက်ကပြောပါတယ်။မ
အဲ့မှာရေလဲရွာတော့တဝက်လောက်ကျသွားပြီလေဟိုအောက်နားနေစာချုပ်လိုက်တော့ရေလဲရွာဒီဘက်မှာဒီဘက်မှာမိစာချုပ်ပြီးတော့ဒီတန်ကုန်နေမိဆိုးတဲ့ချိန်ကနေမှအဲ့ဒါဘုကောင်းကိုတစ်ဆောက်ကူရတယ်ဒီဘက်ကချုပ်ပြီးတော့မိလောင်နေတာကတော့အစနားနေကောင်ဟောတာတဝက်လောက်တော့ရေလဲရွာဟာအင်ဂျင်900ကျော်ရှိတာဖြစ်ပြီးတော့ဒီရကနေရမျက်မြင်တွေ့ရှိချက်အရအင်ဂျင်200လောက်မိလောင်နေပြီလို့သိရပါတယ်အခုဆန်တက်နေတဲ့စစ်တပ်ရဲ့လက်နက်ရိက္ခာတင်တင်းမော6စီဟာစက်တင်ဘာလ10ရက်နေ့မနက်9နာရီလောက်ကနေမန္တလေးကုန်းဝင်စိတ်ကမ်းကနေဆန်တက်လာကြတာဖြစ်ပြီးတော့စက်တင်ဘာလ14ရက်နေ့မှာကတားကိုရောက်ရှိနေတာဖြစ်ပါတယ်။အဲ့ဒီနောက်စက်တင်ဘာလ16ရက်နေ့ကနေကတားကနေပြန်ပြီးထွက်ခွာတဲ့နေ့ကစပြီးတော့အရသားတွေကိုတက်ဖြတ်တာတွေစပြီးလှုပ်ဆောင်နေတာပါ။လက်ရှိအချိန်ထိစစ်ကောင်စီတပ်ရဲ့လက်နက်ရိက္ခာတင်တင်းမော6စီဟာရွှေကူစိတ်ကမ်းမှာဒီမနက်ထိစိုက်ကပ်ထားဆဲဖြစ်တဲ့အပြင်ရွာတွေကိုလက်နက်ကြီးတွေနဲ့ပစ်ခတ်နေတဲ့အတွက်ရွှေကူရှိဘက်ချမ်းကဒေသခံတွေတောတောင်တွေနဲ့ထွက်ပြေးနေရတယ်လို့သိရပါတယ်။စစ်ကောင်စီတပ်တွေဟာပြီးခဲ့တဲ့ဩဂုတ်လကလည်းမန္တလေးကနေလက်နက်ရိက္ခာတင်တဲ့တင်းမော6စီဗမော်ဘက်ကိုစံတက်ခဲ့ချိန်မှာလည်းတင်းမောတပ်ရမြေကန်တဲ့ရှောက်မှာနေထိုင်တဲ့အရသာပြည်သူတွေဖမ်းဆီးတပ်ဖြတ်တာတွေရှိခဲ့တယ်လို့ဒီတစ်ခေါက်စံတက်ချိန်မှာလည်းစစ်တပ်ရဲ့လုံယူလုံစင်အတိုင်းအရသားတွေကိုဖမ်းဆီးတပ်ဖြတ်တာလူသားတိုင်းအနေနဲ့ဖမ်းခေါ်တာတွေအပြင်လူနေအိမ်တွေကိုမီးရှို့တာတွေဆက်တိုက်လုပ်နေတာဖြစ်ပါတယ်ခင်ဗျာရှမ်းမြောက်မူစေမြို့နယ်ဆေလောင်းရွာနေမှာစစ်တပ်နဲ့တအားတပ်မတော်တို့ကြားမနေ့ညပိုင်းမှာတိုက်ပွဲဖြစ်ပွားခဲ့တဲ့အတွက်ဆေလောင်းရွာနယ်နန်းကကျေးရွာထက်ကဒေသခံတွေရွာလုံးထွက်ပြေးနေကြရပါတယ်လက်ရှိထွက်ပြေးသိမ်းရှောင်နေရတဲ့ရွာတွေဟာမန်ကတ်မန်ဆာပါဟုတ်ရွာဆေလောင်းရွာတွေဖြစ်ပါတယ်ဆေလောင်းရွာနေမှာပြည်ခဲ့တဲ့ဩဂတ်စ်လ29ရက်နေ့မှာလည်းစစ်တပ်နဲ့တအားတပ်မတော်တို့ကြားတိုက်ပွဲကြောင့်ဒေသခံတွေဟာထွက်ပြေးသိမ်းရှောင်ခဲ့ကြရပါတယ်အဲ့တော့စတိမလာလာဆန်ပိုင်းမှာပဲဒေသခံတွေဟာနေရပြက်လေးနေထိုင်ခဲ့ကြပေမဲ့လို့မင်းညံ့နေပိုင်းမှာတိုက်ပွဲဖြစ်ပွားလာခဲ့တဲ့အတွက်နောက်စဉ်ထပ်ပြေးသိမ်းရှောင်နေကြရတာပါအလားတူမူစင်နဲ့မန္တလေးတိုင်းမိုးကုံမြို့နယ်ဘက်တွေမှာလည်းစစ်တပ်နဲ့တအားတပ်မတော်တို့ကြားမင်းညံ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်ခင်ကြီးမနက်ခင်းသတင်းတွေကိုနားဆင်ခဲ့ကြရတာပါကျမတို့ဒီစီစဉ်တွေကိုသတင်းလာနေကနေစနေနေ့အထိမနက်တိုင်းတင်ဆက်ပေးနေတာဖြစ်ပါတယ်ဒီစီစဉ်နဲ့ပတ်သက်ပြီးတော့ဝေဖန်ချက်ပြုချင်တာဖြစ်ဖြစ်ဒီရအတွက်ဖြစ်ပျက်တွေနဲ့ပတ်သက်ပြီးတော့သတင်းပေးပို့ချင်တာဖြစ်ဖြစ်ခင်ကြီး Facebook စာမျက်နှာမှာစာရေးသားပေးပို့နိုင်တယ်လို့ခင်ကြီးသတင်းဌာနရဲ့နောက်ဆုံးရသတင်းတွေရုပ်သံစစ်စင်တွေနဲ့ဆောင်းပါးတွေကိုတော့ခင်ကြီးရဲ့ website စာမျက်နှာဖြစ်တဲ့ www.kinews.com မှာလည်းအချိန်မရွေးဝင်ရောက်ဖတ်ရှုနိုင်ပါတယ်နားဆင်ပေးခဲ့ကြတဲ့ကျေးဇူးတင်ပါတယ်ရှင်